ဒီဗီဒီယိုမှာ PNO note တွေကိုကျွန်တော်မယ်လိုတိုင်းလုပ်ပြမယ်အဲ့တော့ PNO note လေးတွေမှာလည်းကျွန်တော်PNO note တွေမှာကျွန်တော်မကြိုက်တဲ့ note တွေကိုကျွန်တော်အတင်ချလုပ်မယ်ကိုမကြိုက်တဲ့ note တွေကိုပြန်ချိန်မယ်အဲ့တော့ PNO ရေနားထောင်ကြည့်အဲ့တော့ဆိုရင် PNO ချိန်ချင်တဲ့ကျွန်တော်အဲ့တော့မှာဟို right click ထောက်ပြီးရင် edit မယ်လိုတိုင်းဝင်လိုက်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီ PNO track ကိုသူ analyze လုပ်နေပြီအော်ဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်ကိုအသေးစိတ်ချိန်လို့ရပြီပြီးရင် zoom ဆွဲချက်လို့ရတယ်ကျွန်တော်ပြောတဲ့ shortcut နဲ့ control နဲ့ပြီးရင် wheel လည်း zoom ဆွဲချက်လို့ရမယ် zoom ချက်ကြောင့်အဲ့ဆိုရင်ဒီမှာနားထောင်ကြည့်ဒါပါလဲအော်သူ့ရဲ့ piano note ကိုမှတ်ထားတာဟုတ်သူ့ရဲ့ piano note ကိုမှတ်ထားပြီးလို့ရှိရင်ဒီမှာကျွန်တော်ဟိုကြိုက်တဲ့ note ပြန်ချိန်ပါဗျာဟိုမှာဒီ3လုံးကိုလည်းအာဒီဘွား note တွေလည်းကျွန်တော်ဟိုကိုကြိုက်တဲ့ arrange ပြန်လုပ်โอเคနားထောင်ကြည့် take a noteလုံးဝမိုက်တယ်เนาะ piano လည်းကိုကြိုက်တယ်လို့ပြန်ချိန်လို့ရတယ်အဲ့တော့ကျွန်တော် recording မှာ mic တစ်လုံးနဲ့ပဲဖမ်းဖမ်းနှစ်ခုနဲ့ပဲဖမ်းဖမ်းဒါမှမဟုတ်လည်း keyboard ကနေ jack နှစ်လိုင်းထိုးပြီးတော့ပဲ studio နဲ့ပဲဖမ်းဖမ်းကျွန်တော်ကြိုက်တယ်လို့ arrange ပြန်လုပ်လို့ရတယ်